မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ April 15 ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ် update သတင်းကတော့မန္တလေးတိုင်းပြည်ဦးလွင်မြို့ DSC စစ်တပ်ကတူဝဲအတွင်းတွေကိုမနေ့ညပိုင်းက short တိုက်တုံးနှလုံးထဲမှာနဲ့ကြောက်ရောက်ပောက်ကွဲခဲ့ရာအရာရှိကြီး2ဦးအပါအဝင်အရာရှိဘိုးလောင်းနဲ့စစ်တီ19ဦးဒဏ်ရာရရှိခဲ့တယ်ဆိုတဲ့စစ်ကောင်စီရဲ့ဂျင်းနန်းသတင်းကိုတင်ဆက်ပေးပါမယ်မနေ့ည9နာရီခွဲအချိန်က short တိုက်တုံးနှလုံးဘိုးလောင်းတင်တန်းများနဲ့အရာရှိကြီးတချို့အတူရှိနေတဲ့အဆောင်ပေါ်ကိုကြောက်ရောက်ခဲ့ရာအစာဦးထိခိုက်ပျက်စီးပြီးတော့အရာရှိငယ်ဘိုးလောင်းနဲ့စစ်တီ18ဦးတို့အပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ဒါအပြင်အရာရှိကြီး2ဦးဟာလည်းထိခိုက်ဒဏ်ရာရရှိခဲ့တော့လဲစိုးရိမ်စရာမရှိဘူးလို့သိရပါတယ်။ short တိုက်တုံးပောက်ကွဲမှုကြောင့်ဒဏ်ရာရရှိတဲ့အရာရှိဘိုးလောင်းနဲ့စစ်တီများကိုပြည်ဦးလွင်စစ်ဆေးရုံမှာစိတ်ကူးတမှုပေးနေပြီးတော့အသက်အန္တရာယ်စိုးရိမ်ရတဲ့သူတချို့ကိုတော့ ICU အထူးကြပ်မတ်ကုသဆောင်မှာကုသပေးနေတယ်လို့သိရပါတယ်။ဒီကနေ့မနက်ပိုင်းကဖော်ပြခဲ့တဲ့စစ်တပ်ကတူဝင်းအတွင်းကဘိုးလောင်း2ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းဟာတကယ်တော့သေဆုံးခြင်းမရှိသေးပဲဒဏ်ရာအလွန်ပြင်းထန်ပြီးတော့ ICU မှာကုသနေရဆဲဖြစ်ကြောင်းနဲ့အသက်အန္တရာယ်စိုးရိမ်ရကြောင်းသတင်းရရှိပါတယ်ခင်ဗျာသေတာကလွဲပြီးတော့ကျန်တာဘာမှမဖြစ်ပါစေနဲ့လို့လည်းဆုတောင်းပေးလိုက်ပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့ရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့နယ်ညောင်လေးပင်ရွာအနီးမှာတိုက်ပွဲဖြစ်ပွားခဲ့ပြီးတော့အကြမ်းဖက်စစ်ကောင်စီတပ်သားအယောက်30ကျော်သေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ AP လ23ရက်နေ့ကညောင်ရွှေမြို့နယ်ညောင်လေးပင်ရွာအနီးမှာစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေကိုအင်းလေးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကလက်ဦးမှုရယူပြီးတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီတပ်သားအယောက်30ကျော်သေဆုံးပြီးတော့20ကျော်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။အဲ့ဒီတိုက်ခိုက်မှုအတွင်းမှာသေဆုံးသွားတဲ့စစ်ကောင်စီတပ်သားတွေရဲ့အလောင်းတွေကိုဒီကနေ့ဒီအချိန်ထိကိုလာရောက်ကောက်ယူနိုင်ခြင်းမရှိသေးပဲဒဏ်ရာရရှိတဲ့သူတွေကိုအောင်ပန်းမြို့ဂရင်900ဆေးရုံကိုပို့ဆောင်ထားတယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုကိုအင်းလေးပြည်သူ့ကာကွယ်ရေးတပ်ကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့တပ်ခွဲ1တပ်စိတ်1ကတပ်စိတ်မှုရဲဘော်အောင်ကြီးနဲ့တပ်ခွဲ1တပ်စိတ်1ကဒုတပ်စိတ်မှုရဲဘော်အေဝိုင်းတို့ဟာတိုင်းပြည်အတွက်မြင့်မြတ်စွာအသက်ပေးလှူသွားရကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်းပြင်ဦးလွင်နဲ့နောင်ချိုမြို့နယ်အဆက်မှာရှိတဲ့တရကုန်းကျေးရွာမှာဒီကနေ့မနက်မှာတိုက်ပွဲတွေပြင်းထန်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်နောင်ချိုမြို့နယ်တရကုန်းကျေးရွာမှာရှိတဲ့စစ်ကောင်စီတပ်ရဲ့အထိုင်ချတပ်ဆွဲထားတဲ့ဖုန်ကြီးကျောင်းကိုမန္တလေးပြည်သူ့ကာကွယ်ရေးတပ် MDY PDF နဲ့ပူးပေါင်းအဖွဲ့ကတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့နောင်ချိုဒေသခံတွေကပြောပါတယ်။ဒီကနေ့မနက်4နာရီကနေစပြီးတော့တိုက်ပွဲဖြစ်ပွားရာမနက်7နာရီခန့်အထိတိုက်ပွဲပြင်းထန်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။တိုက်ပွဲကတော်တော်လေးကိုပြင်းထန်တယ်ကိုယ့်ဘက်ကအခြေအနေကောင်းတယ်လို့ပြောတယ်လို့၎င်းကဆက်လက်ပြောဆိုခဲ့ပါတယ်။တိုက်ပွဲဖြစ်ပွားမှုကြောင့်တရကုန်းရွာကပြည်သူတွေဟာဘေးလွတ်ရွာကိုရှောင်တိန်နေရပြီးတော့ထိခိုက်မှုတွေရှိတယ်လို့နောင်ချိုဒေသခံတွေကပြောပါတယ်။ဒါအပြင်ဒီကနေ့မနက်မှာဗန်ပွေးကျေးရွာမှာရှိတဲ့စစ်ကောင်စီတပ်ကလည်းအဲ့ဒီနေရာကိုစစ်ကူတွားရောက်ရာတော်လိုင်းရဲဘော်တွေကကြားဖြတ်တိုက်ခိုက်ခဲ့တယ်လို့စုံစမ်းသိရှိရပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလဆန်းပိုင်းကလည်းပြင်ဦးလွင်နဲ့နောင်ချိုမြို့နယ်အဆက်မှာရှိတဲ့ကြောင်မဲလေးကျေးရွာမှာလည်းတောင်းတက်မတော် TNL မန္တလေး PDF ပူးပေါင်းအဖွဲ့နဲ့စစ်ကောင်စီတပ်တို့တိုက်ပွဲပြင်းထန်ခဲ့တယ်လို့သိရပါတယ်။အခုတိုက်ပွဲဖြစ်ပွားနေတဲ့တရကုန်းကျေးရွာဟာအဲ့ဒီကြောင်မဲလေးရွာအနီးမှာတည်ရှိကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့တနင်္သာရီတိုင်းလောင်လုံးမြို့နယ်စမ်းလန်းရွာမှာဒုတ်ပီးဓာပီးတနက်ပြီးတယ်ဆိုပြီးတော့ကြွေးကြော်နေတဲ့ပြူစောတိခေါင်းဆောင်အောင်ခင်ဆိုတဲ့သူကိုပြစ်ခတ်ရှင်းလင်းရာနေရာမှာတင်ပွဲချင်းပြီးတေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ AP လ14ရက်နေ့ည9နာရီအချိန်ကလောင်လုံးမြို့နယ်မှာဒုတ်ပီးဓာပီးတနက်ပြီးတယ်ဆိုပြီးတော့ကြွေးကြော်ထားတဲ့စမ်းလန်းရွာနေပြူစောတိခေါင်းဆောင်အောင်ခင်ကိုလောင်လုံးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကဝင်ရောက်ရှင်းလင်းရာနေရာမှာတင်ပွဲချင်းပြီးတေဆုံးသွားပြီးတော့ပြူစောတိခေါင်းဆောင်ရဲ့ဇနီးဖြစ်သူကတော့ထွက်ပြေးလွတ်မြောက်သွားတယ်လို့သိရပါတယ်။အခုလိုမျိုးပြစ်ခတ်ရှင်းလင်းပြီးတဲ့နောက်မှာ၎င်းရဲ့အိမ်အတွင်းကိုဝင်ရောက်ရှာဖွေခဲ့ရမှာ equipment တစ်စုံလက်ပစ်ဗုံးတစ်လုံးဒရိုး2ချောင်းအရှိတစ်ချောင်းပြူစောတိကပ်ပြားများနဲ့အဆောင်အယောင်များကိုတင်စီရရှိခဲ့တယ်လို့သိရပါတယ်။တေဆုံးသွားတဲ့ပြူစောတိခေါင်းဆောင်အောင်ခင်ဟာတော်လိုင်းကာလအတွင်းမှာစစ်ကောင်စီနဲ့ပူးပေါင်းပြီးတော့ပင်လယ်ပြင်ကငါးဖမ်းဆက်လေးတွေကိုဆက်ကြီးကောက်ပေးခြင်းစစ်ကောင်စီစစ်ကြောင်းများကိုခေါ်ယူပြီးတော့စစ်ကြောင်းထိုးလေရှိခြင်းပြည်သူများကိုလက်ညှိုးထိုးပြီးဖမ်းဆီးခိုင်းခြင်းစတဲ့ရာဇဝတ်မှုတွေကိုကျူးလွန်နေတဲ့သူဖြစ်တဲ့အတွက်ကြောင့်ပြစ်ခတ်ရှင်းလင်းခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ပြူစောတိခေါင်းဆောင်အောင်ခင်ကိုရှင်းလင်းဖို့အကြိမ်ကြိမ်စူးစမ်းခဲ့တယ်မအောင်မြင်ခဲ့ဘူး။သူကဒုတ်ပီးဓာပီးတနက်ပြီးတယ်ဆိုပြီးတော့ကြွေးကြော်ထားတာဒီတခါတော့ပွဲချင်းပြီးရှင်းလင်းနိုင်ခဲ့တယ်။သူ့မိမကလည်းစစ်ခွေးတွေနဲ့ပူးပေါင်းပြီးတော့လုတ်ကင်နေတဲ့သူပဲစစ်ခွေးတွေကိုရိတ်ခါပို့တာအကုန်လုံးလှုပ်ဆောင်ပေးနေတာသူမိမကတော့လွတ်သွားတယ်လို့လောင်းလုံးမြို့နယ် PDF ကတာဝန်ရှိသူတို့ကပြောပြထားပါတယ်။တေဆုံးသွားတဲ့ပြူစောတိခေါင်းဆောင်အောင်ခင်ကိုရှင်းလင်းဖို့အတွက်အကြိမ်ကြိမ်စူးစမ်းခဲ့တော့လဲမအောင်မြင်တဲ့အတွက်ကြောင့်သူ့မှာအခန့်ရှိတယ်ဆိုပြီးတော့ဒုတ်ပီးဓာပီးတနက်ပြီးတယ်ဆိုပြီးကြွေးကြော်ထားတယ်လို့သိရပါတယ်။သူမိမကလည်းစစ်ကောင်စီနဲ့ပူးပေါင်းပြီးတော့လုတ်ကင်နေသူဖြစ်ပြီးတော့တာဝါတိုင်းစခန်းကုန်းကစစ်ကောင်စီတပ်သားတွေထံကိုရိတ်ခါပို့ပေးခြင်းလိုလေသေးမရှိဖြည့်ဆည်းပေးခြင်းတွေကိုလှုပ်ဆောင်နေတဲ့သူဖြစ်တယ်လို့သိရပါတယ်
ဆက်လက်ပြီးတော့ပြူစောထီးစရဲဝင်တောင်းကျမ်းနေတဲ့သူတွေကိုအလင်းသိရင်သိတယ်လို့တိုက်ခိုက်ရှင်းလင်းသွားမှာဖြစ်ပြီးတော့အသက်မသေးခြင်းနဲ့ပြူစောထီးတွေအနေနဲ့လက်နက်နဲ့တကွအလင်းဝင်ရောက်ကြဖို့ကိုလောင်းလုံးပကဖကအတိပေးထုတ်ပြန်ထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့စကိုင်းတိုင်းမုံရွာမြို့နယ်တောပုပြူစောထီးရွာကိုရိတ်ခါနဲ့လက်နက်များစစ်ကောင်စီကပို့ဆောင်ရမှာအဓိကအသုံးပြုနေတဲ့ရွာဝင်တရားကိုဖောက်ခွဲရှင်းလင်းခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဧပြီလ15ရက်နေ့မနက်7:00နာရီခွဲအချိန်ကမှာမုံရွာမြို့နယ်အနောက်မြောက်တိုင်းစစ်ဌာနချုပ်ကစစ်ကောင်စီတပ်သားများဟာတောပုပြူစောထီးကျေးရွာကိုရိတ်ခါနဲ့ဆက်လက်နက်များတည်ယူရာမှာအဓိကအသုံးပြုနေတဲ့ရွာအဝင်တရားကိုဖောက်ခွဲရှင်းလင်းခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အဲ့ဒီရွာကချောင်းဦးနဲ့မုံရွာကြားကရွာတွေကိုဒုက္ခအပေးဆုံးပဲစစ်ခွေးတွေရိတ်ခါပို့တာတွေလက်နက်တွေတည်ယူပို့ဆောင်နေတာတွေအဓိကလုပ်တဲ့တရားပေါ့။အဲ့ဒါကိုဖောက်ခွဲရှင်းလင်းခဲ့တာစစ်ခွေးတွေစစ်ကြောင်းထိုးပြီးဆိုရင်လည်းအဲ့ဒီတရားကနေဖြတ်တာပဲ။အဲ့ဒါကြောင့်သူတို့ရဲ့ထောက်ပို့လမ်းကြောင်းတွေကိုပိတ်လိုက်တဲ့သဘောပါလို့ Area 71 PDF မုံရွာအဖွဲ့ကတာဝန်ရှိသူတို့ကပြောဆိုထားပါတယ်။အဲ့ဒီတောပုပြူစောထီးရွာကိုတိုက်ခိုက်ချေမှုန်းမဲ့ညီသည့်အဖွဲ့အစည်းကိုမစိုးလက်တွဲသွားဖို့အတွက်ဖိတ်ခေါ်တယ်လို့ Area 71 PDF မုံရွာအဖွဲ့ကတာဝန်ရှိသူတို့ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ချင်းပြည်နယ်တီးတိမ်မြို့မှာစစ်မှုထမ်းဖို့အတွက်စည်ရင်းကောက်ယူမှုတွေကိုကူညီပေးနေတဲ့ခရိုင်လူဝင်မှုကြီးကြပ်ရေးဦးစီးမှုကိုဧပြီလ14ရက်နေ့မှာ PDF ဇိုလန်အဖွဲ့ကဖမ်းဆီးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဖမ်းဆီးခံရတဲ့သူဟာအသက်59နှစ်အရွယ်ခရိုင်လောက်ဝကမှုဦးမိုးသူဖြစ်ပြီးတော့နေအိမ်မှာပဲဖမ်းဆီးခဲ့တယ်လို့ဆိုပါတယ်ဦးမိုးသူဟာတားမြစ်ထားတဲ့ဂျားကနေအတင်းအဓမ္မစစ်မှုထမ်းစည်ရင်ကောက်ယူရေးအတွက်ကူညီပေးနေတာကြောင့်အခုလိုမျိုးဖမ်းဆီးခံရတာဖြစ်တယ်လို့အမည်မဖော်လို့တဲ့တီးတိမ်မြို့ကန်တို့ကပြောပါတယ် PDF ဇိုလန်ကအစကတည်းကသတိပေးထားတာလေပထမတစ်ခါ9ယောက်အဖမ်းခံထားရပြီမဲ့လောက်ဝကဦးစီးမှုကစည်ရင်ဆက်ကောက်ဖို့အတွက်လုပ်နေတာပြီးတော့သူကအပြင်းအောင်ရဲတင်းတင်းထွက်ရဲတာမဟုတ်ဘူးမနေ့ကတော့သူ့အိမ်မှာပဲအဖမ်းခံရတာလို့ပြောဆိုခဲ့ပါတယ်ဧပြီလ14ရက်နေ့ညနေပိုင်းမှာလည်းတီးတိမ်မြို့ပေါ်မှာပြစ်ခတ်တန်းတွေကြားနေရတယ်လို့ဒေသခံတွေကပြောပါတယ်ပြီးခဲ့တဲ့မတ်လ25ရက်နေ့မှာလည်းတီးတိမ်မြို့မှာစစ်မှုထမ်းစည်ရင်ကောက်ယူနေတဲ့အစိုးရဝန်ထမ်း9ဦးကို PDF ဇိုလန်အဖွဲ့ကဖမ်းဆီးခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့စကိုင်းတိုင်းကလေးဝမြို့နယ်မှာဒူရဲအုပ်တအူးဟာလက်နက်တွေကိုယူဆောင်လာပြီးတော့အလင်းဝင်လာတဲ့အတွက်ကြောင့်ငွေကျပ်350ချင်းမြင့်ပေးခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ AP လ15ရက်နေ့ကလေးဝမြို့နယ်ကဒူရဲအုပ်တအူးဟာ Chinland Defense Force ကလေးကဘောဂန်ကောအဖွဲ့ထံမှလက်နက်တွေကိုယူဆောင်လာပြီးတော့အလင်းဝင်ရောက်ခဲ့တယ်လို့သိရပါတယ်။အဲ့ဒီအလင်းဝင်လာတဲ့ဒူရဲအုပ်ဟာ BA94 လက်နက်အမျိုးအစားတစ်လက်ကြီးပေါင်း2ခုကြီးစံအတောက်200နဲ့6လုံးပြူတစ်လက်ကြီး12တောင်းတို့ကိုပါယူဆောင်လာတဲ့အတွက်ကြောင့်စုကြီးငွေကျပ်350ချီးမြှင့်ခဲ့ပြီးတော့လွန်မြောက်နယ်မြေကိုပို့ဆောင်ပေးခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ